ကျမတို့နဝေးဇာယပြည်သက်များရှင်ကျမတို့နဝေးဇာယတရင်ဌာနကရင်းစဉ်ထုတ်လွှင့်နေတဲ့စာတရင်ရုပ်သံတရင်နဲ့ဗီဒီယိုတရင်ထုတ်လွှင့်မှုတွေနဲ့ပတ်သက်ပြီးတော့အရေးအသွေးမြင့်တင်နိုင်ဖို့ရည်ရွယ်ပြီးပရိသတ်တွေရဲ့အထူးမြင်ယူဆချက်ကိုတည်ပြပါရစေ။ဒီရုပ်သံနဲ့အတူစစ်တမ်းဖြည့်ဆို့ပေးဖို့ကိုလင့်ခဲ့ပေးထားပါရစေ။ဒီလိမ့်လေးကိုဝင်ရောက်ပြီးတော့မိဂုံးတွေကိုဖြည့်ဆို
ရည်တင်ပါတယ်ရှင်